Alume Minglawa, Zero Grammar Training Day 15 o lila jama. D Grammar Training Day 15 maro, bigere grammar ima lila gere tense e chaunya o sebiro lila ma pibare. Tense ka, zero legu bidoavi, tense ka, legu bigere mari lesu in present continuous tense ye, simple present tense ye. Through a difference e similarity e zero lila ge bibi. Nataka, present perfect tense ke simple past tense ye charo lila ke bi through a difference ye charo sha ke bi er tense ko charo yuli lila ni da ma ho bu difference ko sha bi lila ni da ngay rung ga nago rung ga ti ke de tense de charo basic grammar ma ti ke de tense de di charo taman li a chan pye me charo lila ke de tei bi lo a thee sit ma san bu so yin aku di ma tense de a thee sit lila de difference ye sha bi lila de sia difference the de so ra di through na ku a so sin tu dat de ma dat de twe chaung da chaung charo difference ye sha bi lila de și de mai tens de jos, iar o mine până tu îmi am doar aici o iară. Dar lii a dilu de pe șire, dar gara dilu miule bala bine me, dar moi dilu să jung lii jime, dar sub doar lii me, bă am câbu. Și agu dia, intermediate level ni ne, la ei oni tu îmi ușie. Nu vii iar o e dilu la ambu a, difference miene și ambi dilu ni ne pietre. Turu e cu ei ambu, pobiro atiri se ambu iar o să dilu ni ne pietre. Ero tibi da subiro dar lii digo, ta me me doam me thane, iar o a analyze robi dilu ni ne pietre. Ok, așa vii, iar o tema. Dini lila me jau yaga number 5 ngagu myo phit de present perfect continuous tense ero sia number 10 ni da di chen ne poun san nagu rung a number 10 de poun san ni lo tu jin ma tu lay me nge rung a lila ke de poun san nagu a lila ke de poun san ne tat da la tu jin ma tu lay me poun man a tai sia lo number 10 me so di kaung di number 4 niya ma yau nai ne tu do sia di method tabor dia ya lo sia ga number 5 niya ma tat pi da le ero present perfect continuous tense ko sia lo lila ma phit de tu e poun san sa yong chao chao lo sia lo nagu rung a lila de poun san mo no ba da bian ne ka ma tu a perfect phit de twe bi bi lo ba da bian ne continuous phit de de ni di lo ba da bian ne ero taku ko lou pi ni de so de dei be sa bi ni de a lo mi pi de ba de ni de ba de di na ku ko sia lo yo bi lo di ma ba da bian ma phit de ero di ma sia lo sa yong chao chao so yin they have been studying english for 5 years no 9 ni taung chao tu english sa lila bi ni bi so lo lila bi ni bi so lo tu ro a ho lon ngae do 9 ni de ya ni aku chin ni taung shop english sa lo lila bi lo ni de ero present perfect continuous tense ka tu e poun sa ba da bian na di bi ni bi lo phit de twe tu a ho lon ga la ke de aku chain di bi twa bi bi de kha cha lo tu a le shi le tu a lose ni se so le deibe ko tu a tae yauk se bi da le pa de continuous so le ni di le pa de twe tu a taku ku bi myauk chaung pyo chin ne naw bi lo ni di so le deibe shi da ku sia lo pyo chin present perfect continuous tense ko taung ne ero sia ku shin pya de poun san li ne so yin bi twa me you live da li ku sia shin pya la yin bi twa bi ba ma ma khet bu aw di lo li taung so bi lo de ke le dui cha taung lo taung lo mi ya ba chaung le so yin sia lo a di poun san ga da a chan mi pyo lai de twe sia lo nen nen li difference sha bi lo li la chi mai so yin tu ye a taung ko cha na ti yaung li la ero de ma chi chi bo tu ye a taung a bu lo shi de so yin number 1 an action which studied in the past but continues up to the present ero le shi a chain ti no continue set twa ni dong a li action ga we studied in the past a tei ma tu a sa ke de okay ero sia lo ba ne ma twa nai ne so yin past tense ne tabor dia ne ma nai ne thu do but continues up to the present le shi a chain ti set pi lo phit ni de so lo past tense ne lo ma ma ro ne nagu rong a sia lo past ne present perfect ne ma nai ne ba chang lo so a tei tu a lo ke de da mi tu ma kwe ya mu de sia lo li la ke bi ero di kaung le tu a tei ma sa ke da be da mi tu a ba le up to the present tu a continuous phit ni lo lo de le shi continue phit ni de chain ti so le kha ja yin tu o tong lo ya de da mi tu a ba ne tu a sin myan le so yin present perfect tense ne de tu a sin lo ya de di lo poun san a ni tha o tong chin yin sia lo present perfect tense ne de tong lo ya de so lo di ma pya bi da lo we can use present perfect continuous tense ne present perfect tense ta khu khu o tong lo ya de especially with since or for since da mo yin for ne twae bi lo tong lo ya de u ma sa chang so yin I have been living in Yangon for 2 years no na ni daw cha o yin nga Yangon ma ni bi ni so lo nagu de ga tu a Yangon ma ni ni da a ku chain ti ni se a lo pyo chin sia lo a present perfect continuous tense de tong lo ya de a di lo be I have lived in Yangon for 2 years na ni daw cha o yin nga Yangon ma ni de so lo Yangon ma ni bi ni bi so lo tu le shi ni ni da o le pyo lo ya de lo tu ye a chu ta yaung mu ni ne pyo chin di ma tong lo ya de da mi tu di past tense ne ma ma ro past tense ne tong lai tu a na ni ni ke de le phit me a ku chain tu Yangon ma ni da ma ho ai de tu ro na ku o de byai ne poun san tong lo ya de tu a le shi a chu ta yaung mu shi ni se le shi lou ni se so le a deibe ne na ku sa lon o poun san tu tong lo ya de da ga sia lo similarity lo le pyo lo ya de naw sia lo similarity ja ne twi ya le me di ha le tabor dia ga tu a tu nyi de bo no present perfect tense ne present perfect continuous tense tabor dia jin ya tu de bo ai de di ma ga ro tu a set bi lou ni de so le a deibe ko tu a ta yauk se
Now number 2 ni ne de ma chi chi ma so yin number 2 alou ta khu go de blao chaung lou khe ya de le so da go pyo yin alou ta khu go blao chaung tu a duration go pyo yin blao chaung lou khe ya le a la pyo yin le so yin sa ro he has been teaching english for 15 years no 15 ni lao chaung tu a english sa go tin cha pi bi twa bi no pi bi ni a lo di ma ba la pyan ne ka ja ro tu a english sa go tin cha ni da 15 ni daw shi ni bi no tin cha ni da so ho ka de ya tin da gu chain chi ตัวอปวงอ่ะเนี่ยเนเนลีก้วยตัวได้หาตัวดิวิชั่นကိုตัวအာရုံစိုက်တယ်ပို့ပြီးတော့သူကဒิวิชั่นကိုဖော်ပြခြင်းနဲ့အဲ့ကြတော့သူကဒီ present perfect continuous tense ကိုတုံးတယ်အဲ့တော့ or he has taught english to တုံးရင်သူကစကားနည်းတော့ကြောင်းသူက english စာသင်ပြီးသွားပြီဆိုတဲ့အဓိပ္ပာယ်အဲ့ဒါဆိုရင်သူကနည်းနည်းသူအခုချိန်မှာဆက်သင်နေဆိုတဲ့အဓိပ္ပာယ်တော့သူကသိပြီမသိအောင်ဒီကောင်ကြတော့သူကလောက်လျှောက်ဟိုးတယ်ကနေသင်လာတာအခုချိန်ကြီးသ
ဒီအသုံးဒီစကားပြောမှာတကယ်ကိုပို့ပြီးတော့အသုံးဝင်တယ်ဒီသာကြောင်းကိုအသုံးလိုက်ခြင်းအပြင်သူ့ရဲ့အင်္ဂလိပ်စကားပြောပို့ပြီးတော့ကောင်းသွားစေနော်ဒါကြောင့်ဒီဟာလေးကလည်းတကယ်အသုံးတည့်တဲ့စာကြောင်းဖြစ်တယ်နောက်တစ်ခါ ပြောခြင်းလေ present perfect continuous tense ကိုသုံးလို့ရတယ်။နောက်လျှောက်တည်းကနေစောင်းပြီးတော့လှုပ်လာခဲ့တာအခုချိန်ထိလည်းဆက်လုံးနေတယ်အဲ့လိုမျိုးပြောခြင်း present perfect continuous tense ကိုသုံးလို့ရတယ်။နောက်တစ်ခါ number 3ဘယ်လိုပြောလဲဆိုရင်ပြောတဲ့အချိန်မှာမလုပ်တော့ပေမဲ့တော်တော်ကြာအောင်လုပ်ခဲ့ရလို့တခုခုဖြစ်သွားတာကိုပြောခြင်းနော်ပြောတဲ့အချိန်မှာမလုပ်ဘူးဒါပေမဲ့တော်တော်ကြာအောင်လုပ်ခဲ့ရလို့တခုခုဖြစ်သွားတယ်ဆိုတော့
ဒီမှာဆိုဘယ်လိုသုံးလဲဆိုရင် my hair is wet အတူတူမြင်ရဆိုနေတယ် because I have been swimming သူ ရေကူးနေခဲ့လို့ဆိုတာကသူကဟိုမှာတောက်လျှောက်ရေတောက်လျှောက်တချိန်လုံးကူးနေတာရေကူးနေတာအဲ့လိုရေကူးနေတဲ့အတွက်ကြောင့်သူ့ရဲ့သမင်းတွေအခုဆိုးနေတာအခုဆိုးနေတဲ့သမင်းဆိုးနေတဲ့အကြောင်းကသူဟိုမှာတော့တချိန်လုံးရေကူးနေတဲ့အတွက်ကြောင့်နော်နောက်တစ်ခါဒီမှာကြည့်ကြည့် I have been walking in the mat, no? အဲ့တော့ဒီရှော့နဲ့မှာသူလမ်းလျှောက်ခဲ့တာပဲတမန်နဲ့လုံးလမ်းလျှောက်ခဲ့တာပဲလောဆယ်လက်ရှိဖြစ်နေတဲ့အချိန်မှာကသူကဖက်နဲ့ကညစ်ပတ်နေပြီအဲ့လိုဖက်နဲ့ညစ်ပတ်နေတာဘာကြောင့်လဲဆိုတော့ဟိုမှာတလျှောက်လုံးလမ်းလျှောက်ခဲ့တယ်ဆိုတော့အတိတ်မှာပြီးသွားတယ်သို့တော်သူ့ရဲ့အကျိုးသက်ရောက်မှုကအခုပြစ်ဆုံးပန်အထိရှိနေတယ်လို့ပြောကျင်လေ အတိတ်ကအချိန်ချင်းခါခါဆက်လုပ်ခဲ့တဲ့အလုပ်တကူကအခုလဲဆက်ပြီးလုပ်နေသေးတယ်ဆိုရင်ဟောဟိုတုန်းကအချိန်ချင်းခါခါတောင်းလျှောက်လုပ်တာလုပ်တာလေအခုလဲဆက်ပြီးလုပ်နေတယ်ဆိုတာကတော့သူကတလျှောက်လုံးလုပ်နေတာဒါကဘာနဲ့သွားပြီးတူနိုင်လဲဆိုရင် She has been watching TV every night for 2 months, no? She always watches TV. She always watches TV every night. For 2 months, tell me. Present tense, present perfect continuous tense. ပြောရတဲ့ပုံစံပဲ။ဘာဖြစ်လို့လဲဆိုရင်ဆရာတို့ဒီဟာကြတော့သူက duration ပါနေတယ်။ဒါကြောင့်ကိုလုံးနေတဲ့တစ်ခုခုဟာအချိန်ကာလကိုပြောနေတယ်ဆိုရင် present perfect continuous tense ကိုသုံးဖို့လိုအပ်တယ်။ဘာနဲ့တူလဲလို့ဆရာတို့ဥပမာပေးရမယ်ဆိုရင်အရက်သမားတယောက်အရက်ဖြတ်တဲ့ဟာနဲ့သွားပြီးတူနိုင်တယ်။နော်အရက်သမားတယောက်အရက်ဖြတ်တဲ့ဟာဆိုရင်သူကအရက်ဖြတ်တယ်။ Okay ဖြတ်လိုက်ပြီးတဲ့အခါမှာငါအရက်ဖြ
အဲ့ဒါဆိုတော့ကျတော့ဒီမှာသဘောပေါက်သွားမှာဖြစ်နေအချင်းချင်းလုတ်ခဲ့တဲ့အလုပ်တခုအခုမှဆက်ပြီးလဲလုပ်နေသေးတယ်ဆိုရင်ကျတော့ present perfect continuous tense ကိုပြောချင်တာနော်နံပါတ်5အတိတ်ကစခဲ့တဲ့ဖြစ်ပျက်တခုကလက်ရှိမှာဘယ်လောက်ကြာပြီလဲဆိုတာကိုတဲ့ဟောင်းလုံးနေမေးချင်ဒါဆိုဟောင်းလုံးမေးခွန်းနေမေးလို့ရပြီဟောင်းလုံးနေမေးချင်ဟိုးတိတ်တည်းကနေစပြီအခုချိန်ကြီးလက်ရှိနော်လုံနေတာဘယ်လောက်ကြာပြီလဲလို့မေးချင်ဟောင်းလုံးနေမေးလို့ရတယ်အဲ့တော့ question လေးကကြည့်ကြည့် How long have you been waiting for me မင်းကတော့စောင့်နေတာဘယ်လောက်ကြာနေပြီလဲနေတစ်ချိန်နဲ့နေစောင့်နေတာဟိုးတည်းကနေကတော့စောင့်နေဘယ်လောက်ကြာနေပြီလဲဟောင်းလုံးဟက်ရှီဘင်းစလီပင်သူမအိတ်နေတာဘယ်လောက်ကြာနေပြီလဲဆိုတော့ဒီမှာကဆရာတို့ဟောင်းလုံးကိုပုံမှန်အားဖြင့်ဘယ်လိုသုံးလို့ရလဲဆိုရင် How long do you wait for me ဆိုပြီးတော့ယူလိမေ့ကြည့်ပေါ့စင်ပန်နဲ့မေ့ကြည့်အဲ့တော့အချိန်ကာလတကူကိုဟောင်းလုံးနဲ့မေ့ခြင်းလေဆိုရင်ဒီဟာကို၃လို့ရတယ်သူကဖြေတဲ့ခါကျတော့သူက present perfect continuous tense နဲ့သုံးနေဆိုရင်တော့သူ့ရဲ့ duration ကိုပို့ပြီးပြည့်စုံသွားတယ်အဲ့တော့ဆရာတို့အခုတစ်လျှောက်လုံးကိုသင်လာခဲ့တယ်လေ့လာခဲ့တယ် the present perfect continuous tense ဒီ ခုနကတော့ဆရာပြောခဲ့တဲ့ဒီပေါ်ဒီမှာဘယ်လောက်ကြာအောင်လုပ်ခဲ့ရတယ်နောက်တစ်ခါသူ့ရဲ့အကျိုးဆက်တွေရှိသေးတယ်အဲ့ဒါတွေပြောတာဒီသူကငကူပုံမှန်အားဖြင့်စဉ်းစားကြည့်အတိတ်တုန်းကတခုခုလုပ်ခဲ့တဲ့အတွက်ဆရာတို့ကအခုအချိန်မှာအကျိုးတရားမူရတာဒါမှမဆန်းဘူးလေအတိတ်ကာလအနေနဲ့ဆရာတို့သုံးလို့ရတယ်ဆရာဥပမာအင်္ဂလိပ်စာဆရာသင်ခဲ့တယ်2008တုန်းကဆရာအင်္ဂလိပ်စာသင်ခဲ့တယ်โ
siaga ti hao pubiro line twa se chin ne pubiro sia ro adipe duration ko sia pya chin ne so yin siaga da ho tong lu ya de a lo sia pouman a phyin adait twa lila ge de a chu ga aku chain di shi da ba ma hou hu la da so yin sia ro pasan ne le yee lo mya bu la bo ma hou tu pyo chin ne a chang ya ga ho dong ga le lou ni de aku chain di de set lou ni ya တခါလေးမှာအခုရေအခုချိန်ကြီးစက်မလို့လေအဲ့ဒီ result ကအခုချိန်မှာသင်ရှာရှာတွေ့ရတာမျိုးအဲ့ဒါမျိုးဆိုရင်ဆရာတို့ကပို့ပြီးသုံးလို့ရတယ်အဲ့တော့ခုနကတော့လေးလာခဲ့တဲ့အခုမှစတင်နေတဲ့ဆိုတော့ခုနကတခုက result နေနဲ့တယောက်မှမရှိဘူးဥပမာဆိုရင်ဆရာအဲ့တုန်းကစပြီးတော့စတင်ခဲ့တယ်ဆိုရင် I have been teaching Since 2008 เนาะชาวโลกโลกนี่แหละด้วยอกูเฉิงดีได้ลงนี่เซ้โหกระเด็นลงนี่ล่ะกูเฉิงดีลงนี่เซ้ไอ้โหลตรงจริงออมอนีดาမျိုးတွေတုံးလို့ရတယ်40 sense တွေတုံးလို့ရတယ်ဒါ signal words ပေါ့เนาะအဲ့တော့အခုဆရာတို့ဆက်ပြီးလေ့လာမှာကဘာလဲဆိုရင် present perfect tense ne present perfect continuous tense ne simultaneously into တွေပြောလို့ရတယ်မတူတဲ့ differences ကြီးဆက်ပြီးပြမယ် similarity နည်းတူမှာ I have learned English since 2015 အဲ့နောက်ဆက်ကားတဲ့သူလေ့လာခဲ့တယ်ဆိုတဲ့အဓိပ္ပာယ်လေ့လာတာနောက်ဆက်ကားတဲ့အဲ့လိုမျိုးပြောတယ်ဒါဆိုရင် I have been learning English since 2015 2015နေရာနေလေ့လာခဲ့ဒီလိုပြောတဲ့ခါကျတော့ဆရာတို့များသောအားဖြင့်ရာယီခိုက်တန်နေနဲ့ပြောတာများတယ်အခုအချိန်လေ့လာပြီးတော့အသိမကြသေးဘူးဒါမှမဟုတ်ရင်လေ့လာနေစေအဲ့လိုမ
present perfect tense နဲ့ present perfect continuous tense နဲ့အတူတူနှီးပါသုံးလို့ရတယ်နောက်တစ်ခါ I have worked in Thailand for 3 years နော်ထိုင်းလန်မှာလုပ်လို့တာ3နှစ်ကြာပြီအဲ့တော့ I have been working လို့ပြောလို့ရတယ်နှစ်ခုလုံးကသဘောတရားအတူတူပဲအခုလုပ်နေတဲ့အခုနေနေစေအဲ့လိုသိပဲနဲ့သုံးခြင်းကျွန်တော်တို့ကနှစ်ခုလုံးကိုအတူသုံးလို့ရတယ်ဆိုတော့ဒါကတော့သူတို့ကတော်တော်များများတူတယ်မတူတဲ့ဟာလေးဆရာပြပေးမယ်ဒီမှာ difference အဲ့တော့ present perfect continuous နဲ့ present perfect tense နဲ့ဘာမတူလဲလို့ဆိုရင်အထင်ရှားဆုံးကတော့ how long ပဲဘာလို့ပြောချင်တာလဲဆိုရင်အချိန်ပဲ तू က duration ကို तू ကလိုချင်တာ present perfect continuous tense က how long ဆိုတဲ့ဟာကိုပို့ပြီးတော့အအောင်တက်ရောက်စေတယ် present perfect tense က तू ကဘာကိုအအောင်ဆိုင်လဲဆိုရင် how much we have done ငါတို့ပြီးသွားတာဘယ်လောက်ပြီးသွားလဲ how many times ဘယ်နှချိန်လောက်ပြီးသွားလဲ we have done something နော်တခုခုကိုဘယ်နှချိန်လောက်ပြီးသွားလဲ how many things နော်အရာဝတ္ထုဘယ်လောက်လောက်ပြီးသွားလဲ we have done အဲ့ဒါကို तू ကပို့ပြီးအအောင်ဆိုင်တယ်ဆိုတော့ तू က how many တို့ how much တို့အအောင်ဆိုင်တယ်အရေးအတွက်ကိုအအောင်ဆိုင်တယ် how long ဆိုတာ तू ကအချိန်ကာလ duration ကိုအအောင်ဆိုင်တယ်အဲ့တော့ present perfect continuous tense နဲ့ present perfect tense နဲ့မတူညီတဲ့အဓိကချက်ကိုပြောပါလို့ပြောရင် duration ပဲတခုကကြတော့ result ပဲနော်ဒီနှစ်ခုဥပမာပြပေးမယ်ဆရာဒီမှာကြည့် I have been calling him since 9 o'clock 9နာရီခန့်ကနေငါသူ့ကိုခေါ်နေခဲ့တာဟိုကနေ့ကနေအခုချိန်ကြီးလဲခေါ်နေသေးအခုချိန်ကြီးဖုန်းမှာတောင်းတောင်းနဲ့နှိပ်နေတော့အဲ့ဒါကသူက duration ချိန်ကာလ duration ကိုသူလိုချင်တာနောက်တစ်ခုကသူက I have called 3 times this morning ဒီမနေ့ငါသူ့ကိုခေါ်တာ3ချိန်တော့ရှိသွားပြီ3ချိန်ရှိသွားပြီနော်ဒီမနေ့ငါခေါ်တာ3ချိန်ရှိသွားပြီအဲ့ဒါကသူက result ကိုလိုချင်တာအဲ့တော့သူက result ကိုလိုချင်နေဆိုရင်ဘယ်နှခုရတယ်ဘယ်လောက်ရတယ်ဆိုတဲ့ဟာကိုလိုချင်ရင်ဆရာတို့က present perfect tense ကိုသုံးပြီးတော့အချိန်ဘလောက်ကြာသွားတယ်ဆိုတော့ how long ကို duration ကိုမေးချင်တယ်ဆိုရင်ပြောချင်တယ်ဆိုရင်တော့ကျတို့က present perfect continuous tense ကိုသုံးရမယ်။ဒီနှစ်ခု क्वे တယ်เนาะအဲ့တော့ present perfect continuous tense နဲ့ present perfect tense နဲ့အဓိက क्वे တဲ့အချက်ကဘာလဲဆိုရင် duration နဲ့ result क्वे တယ်လို့မှတ်တာ။နောက်တစ်ချက်ကကျတို့ပုံမှန်အပြင်သူတို့အတူသုံးလို့ရတယ်။နှစ်ခုသုံးရတော့ပြီးမြောက်တဲ့အဓိပ္ပာယ်တက်ရောက်စေတယ်။နံပါတ်2မတူတဲ့ချက်ကတော့ तू ကတော့ထင်ရှားတယ် present perfect continuous tense ဖြစ်တဲ့အတွက် continuous tense နဲ့ရေးလို့မရတဲ့ verb တွေကို तू မရေးနဲ့မှားတယ်နော်မရေးရဘူးအဲ့တော့ဥပမာဆိုဒီမှာအကြည့်ကြည့် I have known her since she was 10နော် तू မ10နှစ်ကတည်းကငါသူ့ကိုသိတာဆိုလိုတာဒီ तू မ10နှစ်တည်းကငါသူ့ကိုသိတာအတွက် तू က state verb known ဆိုတာက state verb ဖြစ်တဲ့အတွက်တော့ I have been knowing လို့ तू ရေးလို့မရဘူးအဲ့လိုရေးလို့မရဘူးအဲ့ဒါအတွက် तू က state verb ဖြစ်တဲ့အတွက်နော်ကျားတို့အရှိမလေ့လာခဲ့ပြီးသား continuous tense မှာလေ့လာခဲ့ပြီးသားအဲ့အတွက်ဒါအတူတူပဲအဲ့တော့ continuous tense နဲ့ရေးရမယ့်စလုံးတွေအကုန်လုံးဒီမှာမရေးနဲ့နော် present perfect continuous tense မှာထည့်ပြီးသုံးလို့မရအောင်အဲ့အတွက် no တို့ကျားတို့ believe တို့အများကြီးပဲရှိတယ်လေအဲ့လိုဟာတွေကိုထည့်ပြီးမရေးနဲ့ okay ဒါဆိုရင်ရမယ်နော်ဒါက present perfect tense နဲ့ present perfect continuous tense ရဲ့ difference okay ဒါဆိုနောက်ပါဠိနဲ့နည်းနည်းမှားနိုင်လေဆိုရင်အခုလက်ရှိလုပ်နေတယ်လို့သူကပြောတာမလားလက်ရှိလုပ်နေတာဆိုတော့ဘာနဲ့သွားဆင်နေလဲဆိုရင် present continuous tense နဲ့ဆင်ပြန်ရောအဲ့လိုဆင်ပြန်တဲ့အတွက်သူ့မှာလည်း difference ရှိတယ်ဘယ်လိုလဲဆိုရင်ဒီမှာကြည့် present perfect continuous tense နဲ့ present continuous tense ရဲ့ difference ကဘယ်လိုလဲဆိုရင်တဲ့ she has been having a bath for about 20 minutes နော် minute 20လောက်ကြောင်သူကရေချိုးနေတာလက်ရှိလေ तू ရေချိုးနေတော့ဟိုးကလေးကနေ तू ရေချိုးတာအခုချိန်ထိ तू ကဘာပါလဲဆိုရင်ဒီမှာကြည့်ကြည့် for about 20 minutes ဆိုတာပါတယ် present continuous tense ကြတော့ဘယ်လိုသုံးလဲဆိုရင် she is having a bath ဟော तू မရေချိုးနေရဲ့ okay तू က duration ကိုမပြောချင် duration ကိုမသိချင် तू က easy ပဲဘာလို့နေလဲရေချိုးနေရတာပဲဟိုကကြတော့မဟုတ် duration ပါသေးချင်တယ်နော်အဲ့ဒါကြောင့်ဒီမှာ with duration လို့ပြပြီး तू က without duration သိမလို့ဘူး तू ကနောက်ဥပမာဆက်အောင်ထပ်ကြည့်ကြည့် it has been raining since sunday နော်တနင်္ဂနွေနေ့တွေကဒီမိုးရွာလိုက်တာတော့ရှောက်ဒီနေ့ထိအခုချိန်ထိရွာနေတော့ဟိုကောင်ကြောင့်မဟုတ် it is raining now အခုမိုးရွာနေတယ်အဲအခုမိုးရွာနေတယ်ကတနင်္ဂနွေနေ့တော့ရွာရင်လည်းရွာမယ်မရွာမယ်မရွာဘူးမနေ့ကလည်းရွာချင်းရွာမယ်မရွာမယ်မရွာဘူးမသေးကြဘူးအခုကတော့ရွာနေရသေးကြတယ်အဲ့တော့သူတို့နှစ်ခု क्वे ပြတာ continuous ကတော့မှန်တယ်အခုလုံနေတာမှန်တယ်ဒါပေမဲ့ဟိုးကလေးကနေစပြီးလုတ်ခဲ့တာတလျှောက်အခုချိန်ထိလုံနေစေဟိုကောင် continuous ကြတော့ yearly ပဲ तू ကအခုချိန်မှာဖြစ်နေတာဟိုတော့ကလုတ်တယ်မလုတ်တယ် तू မသိချင်ဘူးနော်အဲ့လိုမျိုးအဲ့တော့ဒီနှစ်ခုကတော့ရှင်းပါတယ်ဒါကတော့ဘာမှမခက်ဘူးပေါ့နော်အဲ့တော့ဒီ difference နှစ်ခုနည်းနည်းလေး क्वे ပြမှုပြန်ပြီးကြည့်မယ်ဆိုရင်ကျတော့ present continuous tense နဲ့ present perfect tense ရဲ့ difference ကဘာလဲဆိုရင်ကျတော့ duration နဲ့ result နော် how long နဲ့ how much how many နဲ့ क्वे တယ်နောက်တစ်ခါဒီက present perfect continuous နဲ့ present continuous tense ရဲ့ क्वे ပြမှုကဘာလဲဆိုရင် duration ပဲ तू က with duration ပါတယ်ဟိုက without duration နော်ဆိုလိုတာဒီ तू ကအချိန်ကာလအဲ့တော့ညီကုန်းပြန်ချုပ်လိုက်မယ်ဆိုရင်ကျတော့ present perfect continuous tense ဒီ
duration ကို ဥသားပေး ပြော ခြင်း ကိုက တခုခု လုပ် နေတဲ့ အချိန် ကာလ ကို ဥသားပေး ပြော ခြင်း ਨੇ ဆိုရင် present perfect continuous tense ကို ဒါ သုံး လိုက် ပြီး သွား ပြီ အဲ့လို မဟုတ် ဘဲ ਨੇ ကျတော့ အခြား အကြောင်း အရာ ਨੇ နော် duration မဟုတ် ဘူး ဒါမှမဟုတ် result တွေ ပြော ခြင်း ਨੇ ဆိုရင် တော့ အခြား ဟာ တွေ ਨੇ သုံး ero tu ga past tense ne do ma sia tait do ma shi bu ba bi lo so yin tu ma result ti shi de bo no so guna so bai no byo ka de past tense ne ma chin ne so le tu result le pa aw the lai a so yin present perfect continuous tense ko tong lo ya me result ma the bu so yin no past tense dai phin phin nai de ba so atait ti ya pi twa da phit de twe naw ta chet ga ba shi de le so yin sia lo present tense ne ma nai de simple present tense bo simple present tense ne blo ma nai de le so yin guna lo ta shao lon da a mye ne a chain chain lou kha de so le de be do do tu a duration ko byo chin la ero အားလုံး ကို ဆရာ ညီကုန်း ချုပ် ပြီးတော့ present perfect continuous tense ကို ပြော မယ် ဆိုရင် သူ ဒီ duration ਦਾ ပေါ့ အောင် တဲ့ အဲ့ဒါ ဆိုရင် present perfect continuous tense ကို သုံး လို့ ရ လိမ့် မယ် အဲ့တော့ ဒီ နေ့ လေ့လာ ခဲ့ တာ ဒီ ပြီး မြောက် ကြောင်း ပြီး မြောက် ပြုံ နေ မဟုတ် ဘူး အခု ချိန် ကြီး လဲ ဆက် ပြီး လုပ် နေ စဲ ပုံစံ မျိုး ပြော ခြင်း တဲ့ အခါ ဒီ နေ့ သင် တဲ့ present perfect continuous tense ကို သုံး အောင် ဖြစ် တယ် Okay အဲ့တော့ ဆရာ ဒါ လေ့လာ နေ တာ ဒီ teacher difference ရှာ ပြီး လေ့လာ သူ့ရဲ့ အသုံး ကို လေ့လာ ရုံ နဲ့ မဟုတ် ဘူး ကျွန်တော်က difference ရှာရဲ similarity ရှာရဲ နောက် အသေးစိတ် စာကြောင်း နေ ဆရာတို့ လေ့လာ တယ် သူ့ရဲ့ အသုံး နှုန်း ပုံ နေ ဆရာတို့ လေ့လာ အဲ့တော့ ကို လည်း teacher လေး data လေး တွေ ကို လေ့လာ ပြီးတော့ ကို့ရဲ့ စာကြောင်း ထဲ မှာ style ကြကြ ထည့် ပြီး သုံး ပါ signal words တွေ ရှိ တယ် ကို data လေး တွေ သုံး တဲ့ ခါ မှာ မမအောင် သုံး ပါ Okay အဲ့ဒါ ဆိုရင် ဆရာတို့ now သင်ခန်း စာ တွေ မှာ tense တွေ ကို set ပြီးတော့ လေ့လာ ပါမယ် အဲ့တော့ ကို စာ ရေး တဲ့ ခါ မှာ လည်း teacher ရေးပါ မမ အောင် ဒါ လေး တွေ ကြီး ဆိုက် ပြီးတော့ ထည့် ပြီး ရေး လို့ ရ ပါတယ် โอเค ဒါ ဆိုရင် ဆရာတို့ နောက် သင်ခန်း စာ တွေ မှာ tense တွေ ကို set ပြီးတော့ လေ့လာ ပါမယ် အားလုံးပဲ bye bye